มิงลานี่เลยก็มาเช่นเลบันยุติเย่สำหรับกูยันนี่นี่เลบันตระเองทายาทลมุสิเซงโกซาเตมาโรเมที่กันนี่มาเต้นสับปิดตัวเมตระนิการ์โรแชมป์ที่เนี่ยดีดูลูดูซานายเยคาทั่วไปเยกอมดีมา NCA และแมททูทาโตอเพื่อสีตรงเพื่อมาเตเซดีดูลูดูแทนซานายเยคามยาลูดานเอสเรตระนัทองนั่นเองนัทองนั่นสติปัญญาเต็มในอดีตเชื่อกันปัญญาอัตตามยาสุไลน่าสตงยามาจังสัตย์เต็มในยามิสุริตรีภาคมาโมจิเกมุอัตรีลุดาอุปยาสงสิบีทับีวัดพูยมยามานิติกรรมนิมาพิธีโกมติยาเตหุสุริตรีอีเป็นเนมิลาอัตรีเอียริดังที่ตาจิมาลีบินปีจาเอ็งจีเชียงฮาเซนีบาที่ไข่ยาสีเกเรสุริตรีအစရှိတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။ဦးဆုံးပြရင်တရင်တစ်ပုဒ်နေနဲ့ရှမ်းပြည်နယ်ပြည်သူလူထုစားနေရိတ်ခါထောက်ပံ့ရေးကော်မတီမှ NCA လက်မှတ်ထိုးထားသောအဖွဲ့အစည်း၃ဖွဲ့မှတစ်စင်ပြည်သူလူထုထံစားနေရိတ်ခါများလှူဒန်းနေစရိတ်တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်ပြည်သူလူထုစားနေရိတ်ခါထောက်ပံ့ရေးကော်မတီကနေ PNLO ပအုပ်အမျိုးသားလူမျိုးအဖွဲ့ချုပ် PNO အသွင်ပြောင်းပြည်သူစစ်ထားနေRCSS ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအဖွဲ့၃ဖွဲ့ထံတစ်ဖွဲ့ကို24ပြည်ပအိတ်300 C10 ဘိတ်တာပပုံ30ရုပ်ကိုဇွန်လ10ရက်နေ့ကလှူဒန်းထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်တောင်ကြီးမြို့အထက်ကတဲ့ကျောင်းရှိရှမ်းပြည်နယ်ပြည်သူလူထုစားနေရေးခါထောက်ပံ့ရေးကော်မတီရောက်ခါမှဇွန်လ10ရက်နေ့မနက်9နာရီခွဲခန့်က NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့3ဖွဲ့ထံသို့စားနေရေးခါရီကူညီထောက်ပံ့ပေးခဲ့တာဖြစ်ပြီးကျေးလက်ဒေသတွေရှိပြည်သူလူထုထံသို့ထောက်ပံ့ရေးပစ္စည်းများဖြန့်ဝေပေးနိုင်ရန်အတွက်လက်နက်ကိုင်တပ်ဖွဲ့များထံသို့လှူဒန်းခြင်းဖြစ်တယ်လို့ရှမ်းပြည်နယ်ပြည်သူလူထုစားနေရေးခါထောက်ပံ့ရေးကော်မတီဒုတိယဥက္ကဋ္ဌနှင့်ဦးသူရစောသိန်းကဆိုပါတယ်ဒီနေ့ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခထောက်ပံ့ကော်မတီကနေပြီးတော့ကျွန်တော်တို့အဖွဲ့အစည်း၃ခုကိုကျွန်တော်တို့ဒီစားနပ်ရိက္ခတွေထောက်ပံ့တာကျွန်တော်တို့လို့ဆောင်ရွက်ခဲ့ပါတယ်ဒီထောက်ပံ့ရတဲ့ရည်ရွယ်ချက်ကဆိုလို့ရှိရင်ကျွန်တော်ဒီ COVID-19 ကာလမှာဆိုရင်ဒီရောဂါရိုက်ခတ်မှုကဟိုခရက်ကဟိုကြီးပါအကြီးမားကျယ်ပြန့်ပြီးတော့ဒီနေပဲ့အားလုံးဟိုအလွတ်အတီးတီးအားလုံးကိုဒါရိုက်ခတ်ခဲ့တာဖြစ်ပါတယ်ဒါကြောင့်လို့စားနပ်ညီကြီးကကျွန်တော်တို့အခြေခံပြည်သူလူထုတွေစက်တဲမှုဆိုတာကနေရာတိုင်းမှာဖြစ်ပေါ်ခဲ့တော့ဗောနော်ဒါကြောင့်လို့ကျွန်တော်တို့ကဒီစားနိုင်ကထောက်ပံ့မှုကိုဟိုမြည်တိအဖွဲ့စီမြည်တိပါတာမြည်တိလူမျိုးအဲ့လိုခွဲခြားခြင်းမရှိဘဲကျွန်တော်လူသားစံတဲ့အမြင်တစ်ခုနဲ့ပဲဘယ်သူတွေဒုက္ခရောက်နေလဲဘယ်နေရာမှာဒုက္ခရောက်နေလဲကျွန်တော်လက်လမ်းမီတလောက်လေးတွေဒါလိုက်ပြီးတော့ကျွန်တော်လူတန်းချင်းဖြစ်ပါတယ်ဒီရွေချက်နဲ့ပဲဒီနေ့မှာကျွန်တော်တို့အဖွဲ့စီ၃ခုကိုကျွန်တော်တို့ဟိုစားနိုင်ကတွေလူတန်းပေးဖြစ်ခဲ့ပါတယ် NCA ထူထားတဲ့အဖွဲ့စီ၃ခုဖြစ်ပါတယ်ခင်ဗျာ PN ဟိုရဲ့ PNLA ရဲ့ကျွန်တော် RCS 3ဖွဲ့ကျွန်တော်တို့ထောက်ပံ့ခဲ့ခြင်းဖြစ်ပါတယ်တစ်ဖွဲ့ကို38 3 C 30 38 3 ဆိုတာ24 PA ဖြစ်ပါတယ် C 30ဆိုတာက10ပိတ်တာဝန်ပုံးနေဖြစ်ပါတယ်ဒါတို့ကျွန်တော် PA ထောက်ပံ့ခဲ့ပါတယ်ဒီအဖွဲ့စည်းရနေတဆင့်8ဒီတာတီတီမှာရှိနေတဲ့စာနေခဲ့တဲ့အခြေခံပြည်သူတွေကိုသူတို့ဆက်တဲ့ဖြန့်ဝေမှာဖြစ်ပါတယ်လူသားချင်းစာနာတဲ့အနေနဲ့ကျွန်တော်တို့ကူညီထောက်ပံ့ခြင်းဖြစ်ပါတယ်ခင်ဗျာအဖွဲ့အနေနဲ့ထောက်ပံ့ပစ္စည်းတွေကိုသက်ဆိုင်ရာစစ်တေသမှုတွေကနေတဆင့်ပြန်ခွဲပေးသွားမှာဖြစ်တယ်လို့ RCSS ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီမှဒုတိယဗိုလ်မှူးကြီးဆိုင်းဝန်ခေကပြောပါရယ်အဖွဲ့အနေနဲ့ဒီ COVID-19 ရောဂါနဲ့ပတ်သက်ပြီးတော့ဟိုမလာနောက်ဆုံးပါကနေစပြီးတော့ကုတိတိပဲကြီးဝါတိုင်းမျိုးနေတိုင်းမှာကွင်းရှင်းပြီးတော့အကြည့်ပညာပေးတာတို့ကွယ်ပစ္စည်းပေးတာတို့အမျိုးဆိုင်ရောက်ချက်တော့ဘာလို့အဲ့ထက်မှာဟိုပါဗောရောဂါနဲ့ပတ်သက်ပြီးတော့ဒီတွေးမှာရှိတဲ့လူထုတွေရောပြပကပြန်လာတဲ့လူထုတွေရောဟိုအပူတိုင်းတာတဲ့ပစ္စည်းနဲ့တိုင်းကြည့်တာဟိုပါဗောဘယ်လိုခေါ်မလဲတံတရားရှိတဲ့ပုဂ္ဂိုလ်တွေတယောက်မှတော့မတွေ့သေးဘူးဗောလေအဲ့ထဲမှာအလုံးတန်တတိုင်းတားကြည့်ခဲ့တဲ့လူကြီးပေါင်း6,000ကျော်လာပြီအဲ့တော့ဟိုဘောနံပါတ်1ကသူတို့ရဲ့လူတွေစာဝတ်နေရေးဒီခါဗောလေအဲ့ဒါတစ်ခုရဲ့နောက်ပြီးတော့ဒီ COVID-19 ကကွယ် PC C စစ်စာတပစ်တရားလုံးဗောလေအဲ့ဒါလည်းလုံလောက်မှုတော့မရှိသေးဘူးဗောလေနောက်ပြီးတော့
เอรีวิญญาณที่เสพยาเป็นคนนี้เขาได้ที่คอมมิวนิสต์ตัวลาลุงชามูลำบากเช่นตัวเองเนี่ยเขาได้รู้ลังเลหนุ่ยจีนเนี่ยว่าเขาสิได้รู้เอลูรูมิโรสิไว้ที่ท้อบ้านในปีจีเดียนเนี่ยอย่างรู้เทศไทยอย่างรู้ที่ดีดามูดีนอกไปรู้ปีตุลุทุเย่นอกจากมิวเน่ได้มาสิเดตัวยาจ้าไม่ฐานะเนี่ยผู้ปองมีเรากรมดีที่เพื่อท้าใหญ่เลยมีได้มาเชื่อได้มากรมดีสีทับิดาไอ้ข้าจะรออย่างด้วยไอ้สีเดกรมดีกูจะใช้ยาไม่เนี่ยสีดีทั้งหมดสิบปีอัพเดียวรู้กันอยู่แล้วอย่างที่เราเคยเห็นยาหรอกนะရှမ်းပြည်နယ်ပြည်သူလူထုစာနယ်ရေးခေါ်ထောက်ပံ့ရေးကော်မတီအနေနဲ့လည်းရှမ်းပြည်နယ်အတွင်းရှိမြို့နယ်တွေရပ်ကွက်ကြေးရော်တွေမှာစာနယ်ရေးခေါ်ရိုက်လံလှူဒါန်းနေတာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့2020-2021ပညာသင်နှစ်မှာအခြေခံပညာအထက်တန်းများဇူလိုင်လ13ရက်မှာကျောင်းစတင်အနှံ့ရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2020-2021ပညာသင်နှစ်အတွက်အခြေခံပညာအထက်တန်းတွေဇူလိုင်လ13ရက်ကနေစပြီးကျောင်းအပ်နိုင်ရမယ်လို့အခြေခံပညာဦးစီးဌာနကထုတ်ပြန်ထားပါတယ်။အခြေခံပညာကျောင်းတွေရဲ့အထက်တန်းတွေအတွက်ဇူလိုင်13ရက်ကနေ18ရက်နေ့အထိကိုကျောင်းအပ်နိုင်ရေးရတရဘတ်အဖြစ်သတ်မှတ်ထားပါတယ်။နှစ်စဉ်မေလနောက်ဆုံးအပတ်ဟာနိုင်ငံအနှံ့ကျောင်းအပ်နိုင်ရေးရတရဘတ်အဖြစ်ပညာရေးဝန်ကြီးဌာနကသတ်မှတ်ထားခဲ့ရာခုနှစ်မှာတော့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့်ပုံမှန်လမှာဖွင့်လှစ်တဲ့စာသင်ကျောင်းတွေမဖွင့်လှစ်နိုင်တော့ပဲအခုနှစ်မှာဇွန်လလကိုပြောင်းလဲဖွင့်လှစ်လိုက်တာဖြစ်ပါတယ်ဇွန်လ21မှာအထက်တန်းတွေကျောင်းစတင်တက်ရောက်ရမှာဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာတဆင့်အလဲတန်းနဲ့မူလာတန်းတွေကိုရက်ချပြီးဖွင့်လှစ်သွားမယ်လို့သိရပါတယ်ကျောင်းအပ်နံနဲ့ကျောင်းသူကျောင်းသားတွေကိုအခမဲ့ပညာရေးစနစ်အရမူလာတန်းကျောင်းသားတွေကိုပြဋ္ဌာန်းစာအုပ်တစ်စုံဗလာစာအုပ်တစ်ဒါဇင်နဲ့အလဲတန်းနဲ့အထက်တန်းကျောင်းသားတွေကိုပြဋ္ဌာန်းစာအုပ်တစ်စုံစီထောက်ပံ့လျက်ရှိတာဖြစ်ပါတယ်ဒါပြင်အခုနှစ်မှာတော့ကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုကြောင့်ကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေကိုအဝတ်နှကောင်းစီ mask နှစ်ခုစီနဲ့ညက်နက်က face shield တစ်ခုစီအခမဲ့ပေးရမယ်လို့သိရပါတယ်။အခြေခံပညာကျောင်းတွေပြန်ဖွင့်ပါကလည်းကျောင်းသူကျောင်းသားဆရာဆရာမတွေအနည်းဆုံး6ပေကွာချဖို့ညွှန်ကြားထားပြီးစာသင်ကျောင်းတွေမှာဆက်ပြားလက်စည်းကျဲတန့်စင်ကန်ကိုဖူချိန်တိုင်းကရိယာတွေဖြည့်ဆည်းပေးထားမယ်လို့သိရပါတယ်။ကျောင်းသားအင်အားများပြားတဲ့ကျောင်းတွေကိုလည်းနှစ်တုပ်ခွဲပြီးဖွင့်လှစ်ရမယ်လို့သိရပါတယ်။ဆက်လက်ပြီးတော့ဖာကံမှာမိုးကြီးကဲမှုအတွင်လူတအူပြဆုံးစီရင်ပေးထားပြီးဗဖိုးရင်များမှာမြေတိကုမ္ပဏီမှဖြစ်သည်ကိုမတိရသေးဟုဆိုရိတ်သတင်းကိုတင်ဆက်ပေးပါမယ်။ဖာကံမှာမိုးသည်းထန်စွာရွာသွန်းမှုအတွင်လူတအူပြဆုံးစီရင်ပေးထားပြီးဗဖိုးရင်တွေဟာဘယ်ကုမ္ပဏီကဖြစ်တယ်ဆိုတာကိုမတိရသေးဘူးလို့ကျင်းရွာတာဝန်ရှိသူတွေရဲ့ပြောကြားချက်အရသိရပါတယ်။ဇွန်လ10ရက်နေ့မနေ့အစောပိုင်းကမိုးသည်းထန်စွာရွာသွန်းပြီးတဲ့နောက်ဖားကံမြို့နယ်စိတ်မှုကျေးရွာအုပ်စုမတ်မုံကျေးရွာအနီးမှာရှိတဲ့လောက်ကွက်ဟောင်းတွေအတွင်းကိုမြေစာတွေရောပါလာတဲ့ရေစီးကြောင်းတစ်ခုဖြစ်ပေါ်ခဲ့ပြီးလူတအုပ်ပြောင်ဆုံးတွေကဘတ်ဖိုး2စီ4ဝီကာတစီဈေးဆိုင်တွေနဲ့ရေမစေးကြောက်ရှာသူတွေရဲ့ဆိုင်ကယ်တွေရေစီးနဲ့အတူမျောပါသွားခဲ့တာဖြစ်ပါတယ်။မိုးကတနာရီကတော့မိုးသည်းထန်စွာရွာချလိုက်တယ်။မနေ့ဇွန်လ9ရက်နေ့6ရက်နေ့ညတော့မှာပေါ့။အဲမိုးကတက်တက်နဲ့ရွာချလိုက်တဲ့အချိန်မှာကျွန်တော်တို့အထက်ကကျွန်တော်တို့ရခင်ဟိုလေကုန်းရှမ်းစုသွားတယ်အဲ့အပေါ်မြေသာပုံအမြင့်ရမျောကြောင်းကိုမျောကြောင်းပေါ့နော်အဲ့ဒီကနေမျောကြောင်းကပေါက်ကျလာတာလေအဲပေါက်ကျလာတဲ့အခါကျတော့အောက်မှာဈေးဆိုင်တန်းလေးတွေရှိတယ်ဈေးဆိုင်တန်းလေးတွေရှိတယ်ဈေးဆိုင်တန်းလေးတွေကဟိုလောက်ရှိမှာပေါ့ပါလို့ရှိရင်အဲ့တော့ဆယ်ရဲတော့ရှိမှာပေါ့ဆယ်ရဲကလောက်ရှိမှာအဲ့ဒါတွေကအကုန်လုံးမြုပ်သွားတယ်ဘောနစီမြုပ်တယ်ပြီးတော့ဖိုးဝီးကုံကြီးကဖိုးဝီးတစီဒီမှာပါလာတာပေါ့တိုင်ကေပေါ့တိုင်ကေက၄၅ဒီလောက်တော့ရှိမယ်2019ခုနှစ်ကဖားကန့်ဒေတာမှာမြေပြိုကျမှုနွန်ကန်ပေါက်ကျမှုတွေကြောင့်ဧပြီ22ရက်ကနေ25ရက်နေ့အထိ၄ရက်ဆက်တိုက်မြေပြိုမှုတွေနဲ့နွန်ကန်ပေါက်ကျမှုတွေဖြစ်ပေါ်ခဲ့ပြီးလူပေါင်း59ဦးသေဆုံးခဲ့ကြောင်းနဲ့ရန်ရာတန်ဖိုးငွေကျပ်သိန်းပေါင်း1000ချီကဆုံးရှုံးခဲ့ဘူးတယ်လို့သိရပါတယ်။ကချင်ပြည်နယ်အစိုးရအဖွဲ့ရဲ့မှတ်တမ်းတွေအရ2019ခုနှစ်အတွင်းဖားကန့်ဒေတာမှာမြေပြိုကျမှု19ကြိမ်ဖြစ်ပွားခဲ့ပြီး63ဦးသေဆုံးခဲ့ကာ14ဦးထဏ်ရာရရှိခဲ့တာရှိပါတယ်။ဖားကန့်ဒေတာမှာမြန်မာနိုင်ငံအရရကရောက်ရှိလာတဲ့ရွှေပြောင်းလုံသား3သိန်းဝင်းကျင်အမြင့်ရှိနေပြီးကြောင်စိမ့်လုတ်ွက်တွေမှာတရားမဝင်တနိုင်တပိုင်တူးဖော်တာမြေစာပုံတွေမှာရေမစေးရှာတာကြောင်စိမ့်တူးဖော်စဲလုတ်ွက်တွေမှာကြောင်စိမ့်ရှာတာစတဲ့လုပ်ငန်းတွေမှာလုတ်ကင်နေပြီးမြေပြိုမှုကြောင့်လစဉ်သေဆုံးမှုတွေရှိလာခဲ့တာဖြစ်ပါတယ်ဖားကန့်ဒေတာမှာလစဉ်တိုင်းမြေပြိုမှုဟာနေရာအနှံ့ဖြစ်နေတတ်ပြီး
အထူးသဖြင့်မိုးဥရာသီမှာမိုင်းတန်တဘာဝတန်တွေကြောင့်အကြောင်းတွေမိုးရေဝင်ကရှော့ပြူတာအမြင်ပိုင်းကရေကန်တွေရှော့ဆင်းပြီးပြူကြတာမြေစာပုံတွေမြေလျှောတာနဲ့အဲ့ဒီမြေသားပြူကျမှုတွေကြောင့်အောက်ခြေရေအိုင်ကလှိုင်းလုံးကြီးတွေကြောင့်ရေအိုင်ကမ်းမမှာကြောက်ရှာနေသူတွေကိုရေအားနဲ့ဆွဲချမှုတွေမကြခဏဖြစ်ပွားလေရှိတာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ဧပြီလမေလအတွင်းအေရီတိုင်းဒေသကြီးမှာလေပြင်းဖေးကြောင့်အင်ဂျင်850နီးပါးထိခိုက်ပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့ဧပြီလနဲ့မေလအတွင်းအေရီတိုင်းဒေသကြီးမှာလေပြင်းဖေးကြောင့်အင်ဂျင်850နီးပါးထိခိုက်ပျက်စီးခဲ့တယ်လို့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနထံကနေသိရပါတယ်။လေပြင်းဘေးအန္တရာယ်ဟာအေရီတိုင်းဒေသကြီးမှာဧပြီလလယ်ကစတင်ကြုံတွေ့ခဲ့တာဖြစ်ပြီးမေလမှာပုံမှန်ကြုံတွေ့လာရတာဖြစ်တယ်လို့သိရပါတယ်။ဟုတ်နော်လေးလပိုင်းတလာလုံးမှာလေးလေးကကျွန်တော်16ကျင်ဖြစ်ခဲ့တယ်။နောက်တာလုံးဝပြတ်သွားတာ40လုံးရှိတယ်ပေါ့နော်။တစ်ပိတ်ပိုင်းပြစ်စီတာ162အင်ရှိတယ်ပေါ့။ဆိုတော့အင်အောင်လူပေါင်းကစုပေါင်း203အင်ရှိတယ်။ဒီမှာလူကြီးက889ဦးတစ်ထိပ်ကပြစ်စီဆုံးခဲ့တယ်နော်။ဘာသာရေးကြောင့်တစ်ချောင်းလုံးဝပြစ်စီခဲ့တယ်ကောင်နှစ်ချောင်းကတော့ကျွန်တော်တို့ဟိုတဝက်တည်းပြစ်စီခဲ့တယ်ပေါ့။အထောက်ပံ့မှုအနေနဲ့ကျွန်တော်တို့ရန်ကုန်မြို့ရောကလေးပြစ်စီရောအင်တောက်ပြစ်စီရောဆိုင်ဒေသဘူးစုပေါင်းကျွန်တော်ထောက်ပံ့မှုအနေနဲ့122ပိန်းကျော်ကျွန်တော်ဒါထောက်ပံ့ပေးအပ်ချက်ပါမယ်။ဒါကျွန်တော်လေးရပိုင်းမှာပေါ့နော်။အခုဒါ9လပိုင်းတလားမှာတလားလုံးပါပဲ။လေးနေသေးကကျွန်တော်က45ချင်ဖြစ်ခဲ့တယ်။ဖြစ်ခဲ့ပြီးတော့မှလုံးဝပြတ်သွားတဲ့နေအိမ်က92လုံး။တစ်စိတ်တစ်ပိုင်းကျတာက953လုံး။အဲအိမ်တော်လူပေါင်းက645ဦးနဲ့လူကြီးအစုစုပေါင်းက2456ဦးဒါလူကြီးကြီးသိခဲ့ပါတယ်။ဘာသာရေးကြောင့်ခဏကြောင်းကတော့တစ်စိတ်တစ်ပိုင်းပြည့်စည်ကျေပြီးတော့မှလူနှစ်ဦးတန်ရခဲ့ပါတယ်။အဲ့တော့ကျွန်တော်ဆိုင်ရိတ်ခါရဲ့အင်ဆောက်ပစ္စည်းဘူးရဲ့တန်ရရလူနာထောက်ပံ့တာရဲ့ဟုတ်ကဲ့ကျွန်တော်ကယ်လေးပစ္စည်းရဲ့တန်ဘူးရဲ့ပေါ့နော်ပစ္စည်းရဲ့တန်ဘူးရဲ့စုစုပေါင်းကျွန်တော်တို့ဟို384သိန်းကျော်ကျွန်တော်ထောက်ပံ့ပေးအပ်ခဲ့ပါတယ်ခင်ဗျာ။အေရီတိုင်းဒေသကြီးအတွင်း2018ခုနှစ်မှာလေပြင်းဘေးကြောင့်ထိခိုက်မှုများပြားခဲ့ပြီး2019နဲ့2020ခုနှစ်မှာတော့လေပြင်းဘေးကြိုတင်ပြင်ဆင်မှုတွေကိုပုံမတွုံးမြင့်ဆောင်ရွက်ခဲ့ရာကြောင့်ဖြစ်ပွားမှုအခြေအနေရခိုင်ကထက်ရောကျလာခဲ့တာဖြစ်တယ်လို့ဦးတန်းစိုးကဆက်လက်ပြောကြားခဲ့ပါတယ်။2018မှာကကျွန်တော်လေပြင်းဘေးတော်တော်လေးကျွန်တော်တို့ထိခိုက်ခဲ့ပါတယ်။2019မှာကကျွန်တော်က2018မှာလေပြင်းဘေးတော်ထိခိုက်ခဲ့ပြီးတော့မှ2019မှာကျွန်တော်တို့ဟိုလေပြင်းဘေးအတွက်ကိုကြိုတင်ပြင်ဆင်မှုတွေကျွန်တော်လုပ်တယ်။လုပ်တဲ့အခါကျတော့ထိခိုက်မှုတွေညော့သွားတယ်ပေါ့နော်တော်တော်ညော့သွားတယ်။ဒီနောက်ကကျွန်တော်ဒီ2020မှာလည်းဝန်ကြီးချုပ်လမ်းကြောင်းကျင်းနေကျွန်တော်ဦးစီးကရန်ကျုပ်ကလည်းတာယာကိုချပေးတဲ့အခါကျတော့ကျွန်တော်ပို့ပြီးမှကျွန်တော်တွန်းမြင့်ပြီးတော့ဆောင်ရွက်တယ်ပေါ့နော်မြို့နယ်25မြို့နယ်ကိုကျွန်တော်ကအင်ဂျီပေါင်း2500ကျွန်တော်ဆောင်ရွက်ခဲ့တယ်။ဆောင်ရွက်ခဲ့တဲ့အခါဒီနှစ်မှာလည်းဖြစ်တော့ဖြစ်တယ်ကျွန်တော်ဒါပဲ2018နဲ့ဆိုင်ကျွန်တော်အများကြီးရောကြသွားတယ်2019နဲ့ကြာဆားလို့ရှိရင်ကျွန်တော်ရောကြသွားတယ်ပေါ့နော်ဟိုလက်ရှိနေသားမှာတော့အဲ့လိုမျိုးကျွန်တော်ကတုံးတက်လို့ရပါတယ်ကြာလေကြီးလေးတူတင်ပြင်ဆင်ရေးစီမံချက်အနေနဲ့တော့ကျွန်တော်ကဒီလေကြီးလေးညွန့်နယ်ညွန့်နယ်ကိုပေါ့ကျွန်တော်ကအင်ဂျီတရားကိုဟိုဒီတိုက်လို့အရာချင်းနဲ့တတ်မှတ်ပြီးတော့မှတက်ဆိုင်ကညွန့်နယ်ကြီးကရွေးချယ်ပြီးရဲ့ဒီဒီဟိုပေါ့ဒီခဏမှုအားနေတဲ့နေအင်ဂျီအဲ့တော့အရင်ကနေဒီနော်ကျွန်တော်ဥသာပေးပြီးတော့မှပြင်ဆင်မှုတွေကျွန်တော်လုပ်ခဲ့ပေးရပါတယ်။အဲ့လိုလုပ်ပြီးတဲ့အခါမှာလည်းအဓိကကတော့ကျွန်တော်ကဝါတို့တတိတို့ထင်အောင်အမှုပေါ်နော်ဒါလေးတွေကိုကျွန်တော်ကအကူအညီပေးမယ်ပြီးတဲ့အခါကျတော့မှကျွန်တော်ကစနေတကျနဲ့ပေါ့ဘိုးပြီးလို့ရှိရင်လည်းအပေါ်စနေဥက္ကဋ္ဌတို့နောက်တစ်ခါကဒီနေ့တေချာချီရတော့ဒီနေ့ပဲကျွန်တော်ပန်းဟိုပေါ့ဒီတနန်းကျိုးနဲ့လိမ့်ပြီးတာလို့ပေါ့နော်ဒီလိုမျိုးလေးအားဖြည့်ပြီးတော့မှဆောင်ရွက်ပေးတာပေါ့နော်အကာလေးဆိုလို့ရှိရင်လည်းအလားတူပေါ့ကျွန်တော်ကတတိတို့ကဲအော်ဘောတကယ်တော့ကောင်းနေဆိုရှင်ရယ်ဒီဝါချောင်းနဲ့တေချာကုတ်ပြီးတော့မှဒီကနန်းကျုံနဲ့လေပြီးတော့မှစနေကြတုံပြီးတော့အဲ့တော့ခင်ရံလေးကတဲ့အခါမှာလည်းဒီတိုင်းအနာအမင်းကြီးကျနေချီပြီးတော့မှဒီတိုင်းထားတော့ဘောင်းဘုံပဲနဲ့ဝါချောင်းနဲ့ကုတ်ပြီးတော့မှကျွန်တော်ကဒီကနန်းကျုံနဲ့ပေါ့နော်လိန်ကြီးချင်းအဖြစ်ပေါ့အတော်သင့်လာတဲ့လေရင်းလေးထံကိုပေါ့ကျွန်တော်ကခံနိုင်ရဲ့ပေါ့နော်ဒါကြီးကညှော့ထွက်မသွားဘူးပုံထက်မသွားဘူးဆောက်ခြင်းကျွန်တော်ကအဲ့လိုမျိုးလေးကိုမျိုးနဲ့တမျိုးနဲ့ကိုကျွန်တော်အင်ဂျီတရားလေကျွန်တော်တို့ဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်။သူ့ဘောကျွန်တော်က25မြို့နဲ့အတွက်အင်ဂျင်1500ကိုကျွန်တော်တို့ကဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းအေရီတိုင်းဒေသကြီးရှိမြို့နယ်17မြို့နယ်မှာလေပြင်းပေးကြုံတွေ့ခဲ့ရပြီးကြံကင်းအင်ကဘူပန်းတနော်မော်ကျွန်းလောင်ပတောင်မြို့နယ်တွေမှာအဖြစ်များခဲ့ပါတယ်။မေလအတွင်းမှာတော့မြို့နယ်16မြို့နယ်တွင်လေပြင်းပေးကြုံတွေ့ခဲ့ပြီးကြံကင်းအင်ကဘူကျောင်းကုန်းကျုံပြောရေးကြီးတာပေါင်းတို့မှာအဖြစ်များခဲ့တယ်လို့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကနေသိရပါတယ်။
အလဲမရောက်တဲ့ရင်ဇွန်လ9ရက်နေ့နေ့လယ်ပိုင်းသတင်းလေးကိုတင်ဆက်ပေးကြတာပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့နေ့လည်ခင်းဖြစ်ကြပါစေရှင်မြန်မာနိုင်ငံအပအဝင်ကမ္ဘာနိုင်ငံအနှံ့အပြားမှာဖြစ်ပွားနေတဲ့ကိုရိုနာရောဂါကိုကာကွယ်ဖို့အတွက်အဓိကအကြဆုံးနည်းလမ်းကတော့လက်ဆေးကျင်းပဖြစ်ပါတယ်။လက်ဆေးရဲ့နေရာမှာလည်းစနစ်ကျတဲ့လက်ဆေးနည်းဖြစ်ဖို့တော့လိုပါတယ်။လက်စည်းရနေရာမှာလဲစက္ကန့်20ကြောကြားတဲ့အထိဆေးဖို့လိုသလိုစက်ပြာအမြုပ်ထားတဲ့အထိဆေးပေးဖို့လည်းလိုပါတယ်။စက္ကန့်20ပြည့်မပြည့်အလွယ်တကူရေတက်ချင်နေဆိုရင်တော့ Happy Birthday to you တဲ့ချင်းကို2000 TP ဆိုရမှာဖြစ်ပါတယ်။တကယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရေနဲ့ဆက်ပြာအလွယ်တကူမရှိနိုင်ဘူးဆိုရင်တော့အေကိုဟော60ရာခိုင်နှုန်းပါဝင်တဲ့လက်သက်ဆေးရည်နဲ့လက်ဆေးပေးဖို့မမိပါနဲ့နော်